အရှုံးလောက်ကောင်းတဲ့အတွေ့အကြုံဆိုတာဘာမှမရှိဘူးရှုံးပါစေဆယ်ကရှုံးရင်ဆယ်ခုတွေ့ကြုံရတယ်ဒါပေမဲ့အဲ့အရှုံးကိုတော့သင်ခန်းစာယူအရှုံးကိုသင်ခန်းစာမယူနိုင်တစ်သက်လုံးမမျက်တော့ဘူးတစ်သက်လုံးမအောင်မြင်တော့ဘူးသို့သောအရှုံးမရှိဘူးနဲ့အမျက်ဆိုတာလည်းရကုန်မရဘူးအောင်မြင်မှုဆိုတာလည်းရကုန်မရဘူးလူကအောင်စိတ်ရှိမှအောင်သိမရှိရင်မဖြေခင်းနေကြအလုပ်ဆိုရင်လည်းလို့အောင်စိတ်နဲ့လောမဟုတ်ရင်မလုပ်ခင်တည်းကကြာရှုံးပြီးသားဖြစ်နေဒါကြောင့်ပန်းနိုင်ဘာကြောင့်မတတ်မှတ်ရတာလဲဆိုတော့ကြာရှုံးမှကြောက်လို့ဆိုတော့အဲ့တော့လမ်းသွားရင်တော့ခလုတ်တိုက်တတ်တယ်လမ်းသွားရင်အန်ရရှိလမ်းမသွားရင်အန်ရမရှိဘူးတို့တော့ခီးမရောက်ဘုံဘုံတို့ကအန်ရရှိချင်းမရှိချင်းနဲ့ခီးရောက်ဖို့သွားနေတဲ့လူဖြစ်ရဒါကြောင့်လမ်းသွားပေးရမယ်နော်အန်ရခက်ခဲတွေစူးညောက်နေတဲ့သူ့ရဲ့သဘာဝအဲ့ဒါကလူကိုပိုးပြီးရင့်ကျက်စေတာထင်ပေါ်သေးတယ်အောင်မြင်တယ်ဆိုတာကထင်ပေါ်တယ်ကြော်ကြတဲ့အောင်မြင်တယ်ဆိုတဲ့ပုံကိုယ်တွေကအခက်အခဲကိုဖြတ်သန်းနိုင်ရဲ့လို့လောကကြီးကသူ့ကိုအတိမတ်ပြုတာဘာအခက်အခဲမှမဖြတ်သန်းမှုတဲ့သူတယောက်ကိုဘယ်သူကမှအတိမတ်မပြုဘူးကွာ